다음 여름 비에 밀크리우 스웨터 코코 아이 무이타메 이외 쿨한 호구네트유에 천천히 쌓고 잔뜩 자서 샤넬 장미 ကြီးတွေပေါ့အဓိကကြီးတွေကိုနဲ့တဲ့ရမှာကြီးတွေကိုပြန်ချိန်နေရတဲ့ခါမှာကျွန်တော်ဘက်ကအဲပထမဆုံးတိထားတဲ့ကြီးကနိုင်တဲ့ကြီးဖြစ်နေကျွန်တော်ကအဲ့ကြီးတက်တက်ထက်တော့ပဲဖြစ်တက်ထက်တော့ပဲဖြစ်မြင်လိုက်တဲ့ခါမှာဟိုဘက်ကတီးပြရတယ်ဒီဝိုင်းသမားတွေနေတယ်မြင်မှာကြီးလေးတွေကသူနဲ့ကတိကြတယ်အဲ့ဒါသူစိတ်ထဲမှာသူနဲ့အနိုင်နေတယ်မြင်နေတယ်ထင်ပြီးအဲ့လိုနှိုက်တာ
အခုလောလောဆယ်ဆယ်တော့သူ့ရဲ့အမှုကျင့်လေးကတော့ဒါဖိနေတူပဲပေါ့နော်ဟိုဥပမာပေါ့နော်ဟိုဆရာငှက်တခြင်းကိုဖွင့်နေပေါ့နော်ဆရာငှက်တခြင်းကိုဖွင့်လို့ရှိရင်သူ့ဖိမဟုတ်ဘူးဆိုတော့သူသိရဲ့ဒါဒီရွယ်လေးနဲ့အတိုင်ခွဲခြားနိုင်တယ်ဆိုတာပြောချင်တာပေါ့နော်နောက်တစ်ချိန်သူကြီးလာရင်တော့သူဝသနာပါတဲ့အလောက်ကကောင်းမယ်ဆိုရင်တော့ညီမတို့ကတတ်နိုင်ကြလားပေါ့နော်ဖြည့်ဆည်းပေးမှာပါသူကောင်းမယ်အရာဆိုရင်ပေါ့နော်ဟိုသူ့မိဘတွေအနေနဲ့တော့မင်းဒါဖြစ်ရမယ်ဒါလောက်ရမယ်လို့တော့မရည်ရွယ်ထားပါဘူးဖြစ်စေချင်တာတခုကတော့ပညာတတ်ကြီးဖြစ်ရင်တော့ပါပဲဒါမထင်မဲ့ပဲနဲ့ကိုယ့်ရဲ့ event လေးမှာဒါညီမတချင်းလေးကိုနဲ့တွေ့ပြီးတော့တူဆွေးခွင့်ရတဲ့အတွက်ညီမတိုင်းမိဝမ်းသာပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာမင်္ဂလာပါနော်ဟုတ်ကဲ့အများကြီးဝမ်းသာပါတယ်ဒီခွေကအခက်ခဲရရဖြစ်ခဲ့ရကြမလို့ဒီကိုလှုပ်ထားတဲ့တခြင်းအနေထားနဲ့ဟောဒီအလုံးဝမ်းဝမ်းပတ်မှုပြီးပေးခဲ့တဲ့အခွဲသူဖွဲ့သားတွေနဲ့အကိုရင်းနဲ့အလုံးပေါင်းရတဲ့မှာဒီနေ့လေးမှာတကယ်စိတ်လှုပ်ရှားပြီးဝမ်းသာပါတယ်လို့ဟောကျွန်တော်ကကျတော့တခြင်းတစ်ပုဒ်ကိုရတဲ့ခါမှာကီးတွေပေါ့အဓိကကီးတွေကိုနဲ့တဲ့ရမှာကီးတွေကိုပြန်ချိန်နေရတဲ့ခါမှာကျွန်တော်ဘက်ကအဲပထမအဆုံးတီးထားတဲ့ကီးကနိုင်တဲ့ကီးဖြစ်နေကျွန်တော်ကအဲ့ကီးတဲ့တစ်ထည့်လောက်ပဲဖြစ်နှစ်ထည့်လောက်ပဲဖြစ်မြင်လိုက်တဲ့ခါမှာဟိုဘက်က TV ရတဲ့ DY သမားတွေအနေနဲ့ပြန်ပြီးတော့မှအလုပ်တွေရှုပ်ပါတယ်သူတို့ပြန်ပြီးတော့မှတိခတ်ရတဲ့ခါမှာလုံးဝဟိုအခက်ခဲပလေးပေါ့နော်အချိန်မှကျတော့တချို့ဟာတွေကျတော့ဒီပြန်တီးရတဲ့အပိုင်းတွေမှာအခက်ခဲလေးတွေရှိတယ်အချိန်ကြာတယ်ပေါ့နော်အဲ့လိုမျိုးအခက်ခဲလေးတွေရှိခဲ့ပါတယ်ဟုတ်ကိုပိုင်တခြင်းလေးတွေဆိုရတဲ့ခံစားမှုကတော့ကျွန်တော်အနေနဲ့ဝမ်းလဲတာပါတယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်ဟိုညှော်လဲညှော်လဲဖြစ်ပါတယ်ဆိုးလဲဆိုးရင်မှဆိုးရင်လည်းဆိုတာကျတော့ကျွန်တော်အနေနဲ့ကိုပိုင်တခြင်းကကိုကကိုပြန်ပြီးတော့မှဆိုရတဲ့ခါမှာဒီတခြင်းအနေနဲ့အဲနားထောင်လို့ရှိရင်ပြည်သက်တွေရဲ့ရင်ထဲကိုရောက်ပါမလားပေါ့နော်ရောက်အောင်ဘယ်လိုဆိုရမလဲဆိုတာကိုအများကြီးအားစိုက်ပြီးတော့မှလုပ်ထားရတော့ကြပါမလို့ဟိုအရန်လဲအားရပါတယ်ဒါပေမဲ့လည်းဒီပြည်သက်တွေကပြန်လာမဲ့ feedback တွေပါတွေကိုမျှော်လင့်ပြီးတော့မှကျွန်တော်ဒီနေရအောင်ပေါ့နော်အဲအားကြောင့်မလို့ဟိုအတက်ကြီးတော့မပြောရသေးပါဘူးမှာအဲအတူတူပါပဲဘယ်လိုပြောရမလဲဆိုတော့ပို့ပြီးတော့မှပေါ့နော်တကယ်စိတ်လို့ရတယ်ဒါတော့မှပဲတကယ်ဟို promotion ပွဲနေ့ကိုမရောက်လာသေးဘူးလို့ပြောရမှာပါအဲ့တော့ရန်ကျူးစားနေတယ်ဘယ်လိုမကောင်းဖြစ်တဲ့ဟုတ်တယ်ဟုတ်ပါတော့ပထမဒီလိုပါခင်ဗျာအဲ့ဒါလည်းအမှတ်မှတ်ရပါပထမတည်းအကတိုက်တာအဲ့အကားတိုက်တဲ့နေ့မှာဖျားသွားတယ်အဲ့လိုပါအဲ့ဒါမှတ်တရပါအဲ့အကားကတော့ဘုံနေပြောကျွန်တော်မလုပ်ဘူးပေါ့နော်ဟိုကြားတော့ကြားဘူးတယ်ဒါပေမဲ့အကားကိုဟိုဒီကိုကြည့်လိုက်ကြည့်မလုပ်ဘူးမကဘူးတဲ့အပြင်ကဟိုအတွေ့အကြုံမရှိဘူးပေါ့နော်ဟိုလက်လုတ်ချက်လုတ်လို့တော့ကြားဘူးတယ်ဒါပေမဲ့ဘလို့ဆိုတော့မသိတဲ့ခါကျနည်းနည်းတော့စိတ်ထဲမှာတော့ဟိုစိတ်လှုပ်ရှားပါတယ်ဟိုဘွာမေးကိုလေးနဲ့ပတ်သက်ပြီးမှတ်တရတော့ဟိုအများကြီးပါဆိုတာလို့ပေါ့နော်ကိုဒီတရှင်းနေဒါပို့ပေးတယ်ပို့ပေးတဲ့ချိန်တိုင်းညီမကုံတိရတယ်ပေါ့နော်တချင်းလေးတော့ပို့ပေးတယ်ဆိုသူရွေးတယ်တခြားတစ်မှာမှဟိုဒီခွေတိုင်းမှာအခုပါဝင်တဲ့တချင်းတွေကပထမသူမကြိုက်တဲ့တချင်းတွေပေါ့နော်အဲပထမပို့လိုက်လို့ရှိရင်တော့သူမကြိုက်ဘူးဒီပုံစံကြီးอ่ะအဲနောက်တော့သူစိုးကြည့်လိုက်နားထောင်နေသူကြိုက်သွားပြီးတော့သူဒီတချင်းတွေပဲသူကိုယ်တိုင်မဲ့အဲ့ဒါပြန်ရွေးခဲ့ရတာပြန်ရွေးခဲ့ပြီးတော့အဲ့ဒါသူကိုယ်တိုင်မဲ့ဒီခွေတိုင်းမှာသူကြိုက်တယ်ဒါလေးထည့်ပါဆိုပြီးတော့သူစိတ်ကြိုက်ပဲရွေးလိုက်ဖယ်လိုက်နေပဲအဲထည့်ခဲ့တဲ့တချင်းလေးပေါ့နော်နောက်ကီးပိုင်းလေးတွေကြတော့လမ်းလိုပဲဟိုတစ်ခါကျလို့ရှိရင်ကီးလေးတွေကသူနဲ့ခွတ်တီးကြရတယ်အဲ့တော့သူ့စိတ်ထဲမှာသူနဲ့နှိပ်နေတယ်မြင့်နေတယ်ထင်ပြီးအလုံးနှိပ်တာလည်းမြင့်တာလည်းရှိရပေါ့တစ်ခါကျလည်းပုံမှန်ကီးပဲပြန်ယူရတာလည်းရှိရမြင့်တဲ့ကီးတွေလည်းရှိရပေါ့နော်ကီးပိုင်းမှာတော့သူကစကားတော်တော်ပြောရတယ်အားကြောင့်ဒီပိုင်းနဲ့ပတ်သက်လို့ကတော့ဒီပိုင်းနဲ့ပတ်သက်တဲ့ဒီအကိုတွေကပေါ့တော်တော်တော့ဒါသူ့ဒုက္ခကိုခံခဲ့ရတယ်ပေါ့နော်ဆိုတော့ဒီတခြင်းတွင်းတဲ့ချိန်မှာညီမဘေးမှာရှိနေတဲ့အခါကျတော့သူကြည့်လိုက်ရင်ရင်ဆုံးကကီးပဲဆိုတော့လေအားကြောင့်မှတ်တရတယ်ပဲအများကြီးရှိပါတော့อืมတချင်းလက်ပတ်တဲ့ငကြီးကြောင်ကြလားဆိုတော့ကြားလိုက်တယ်မှာတော့ပါတယ်ဟုတ်ဟိုကြားလိုက်တယ်မှာဘယ်လိုပါလဲဆိုရင်ဥပမာပေါ့နော်အခုဒီနွားဆက်တချင်းဆိုရင်ကိုထူးပေးတယ်ပေးတာသူနားမထောင်နေကိုရဲ့နွားဆက်ကြီးဆိုတော့ကျွန်တော်ကြိုက်ပါဘူးတချင်းနာမည်ကနွားဆက်ဆိုတော့
အဲ့လိုမျိုးပေါ့နော်အာကိုထွက်အေးပါကွာမင်းနားထောင်ကြည့်လဲလို့မကြိုက်ဘူးဆိုတော့လည်းမစုံနဲ့ပေါ့မင်းတဘောပေါ့နားထောင်ကြည့်ပြီးတော့ကိုထွက်ကျွန်တော်ဒါဆုံးမှာအာသူဖြစ်သွားပြန်အဲ့လိုမျိုးပေါ့နော်အဲ့နွားဆက်တချင်းကိုကျွန်တော်ဟိုလုံးဝပေါ့နော်တကယ်ကြိုက်လုံးလို့ဟိုတခြားကိုစူးစမ်းပြီးသူဆိုထားတာပါလို့အဲ့ဒါလေးရဟာဒီနွားဆက်ဆိုရင်သူဒါနှစ်ခါသုံးခါလောက်စူးစမ်းပြီးပြန်တွဲมาတယ်ဘာလို့ဆိုသူတော့အားကြိုက်တယ်ဆိုပြောတယ်ဒီတချင်းလေးကိုနောက်ပြီးတော့ဖြစ်တည်ခြင်းဖြစ်တည်ခြင်းကြတော့လဲအဲ့လိုပဲကိုသူကညီမတို့တွဲတချင်းလေးလုပ်ပေးမယ်လို့ပြောခုခဲ့ပေါ့ဒါမဲ့လည်းအဲ့ဒါကြာညီမတို့ကတို့ခွေထဲမှာပါဝင်လိုက်မယ်လို့ထင်ထားပေါ့နော်ခုလိုမထည့်မပန်းနဲ့အကိုသူကခွေထဲမှာထည့်ပေးတယ်ပြီးတော့လဲဒီဖြစ်တည်ခြင်းဆိုလဲအဲ့လိုပဲနှစ်ခါသုံးခါလောက်ပြန်တွဲရပါတယ်လို့ဖြစ်တည်ခြင်းတချင်းမှာဆိုရင်ဒါကိုသားရတော်တော်လေးကိုတို့သူ့အနေနဲ့၄ခါလောက်ပြန်ပြီးတော့ပေါ့နော်ဒီပေးစင်မဆန်၄ခါလောက်ပြန်လုပ်ပေးရတဲ့အတွက်ကြောင့်လဲဒုက္ခခံခဲ့ရတယ်မပါပါနဲ့ညီမအကြံနေပေးတာမျိုးတော့လည်းမတူမရှိပါဘူးဟုတ်ပြောမှဆိုရင် तू တစ်ချင်းတွင်းမှုတော့ကို तू ကပြင်းတဲ့ခါကျတော့ तू အဲ့လိုမျိုးပေါ့နော်တခါကြရင်လည်းဟိုမိမတယောက်လိုပေါ့နော် तू ပြောပြရတယ်တခါကြရင်လည်း तू ကိုကလေးတယောက်လိုစူတယ်ပြန်ပြီးတော့ပေါ့နော်အကူကစိတ်ကောက်ပြလိုက် तू ကတခါကြရင်စိတ်ဆိုးတယ်ပြီးရင်ဟုတ်တယ် तू မားမလား तू တွင်းမယ်အဲ့လိုမျိုးပေါ့နော်အဲအကူတွေနဲ့အတူတူပါပဲ तू ချက်တခါ6တလည်းပဲတစ်ချင်းတွင်းမှုလောက်ခင်ရဟုတ်အခုလိုဘယ်လိုခံစားခဲ့ရလဲဆိုတော့ဒါမထင်မဲ့ပဲနဲ့ကိုယ့်ရဲ့အေဗန်နိမ့်မှာဒါညီမတချင်းလေးကိုနဲ့တွေ့ပြီးတော့သူဆွေးနွေးရတဲ့အတွက်ညီမတိုင်းမတိဝမ်းသာပါတယ်ပြီးတော့ညီမကိုထူအောင်လည်းကျေးဇူးများကြီးတင်ပါတယ်ဒီတချင်းလေးကိုအကောင်းဆုံးဒါစူးစမ်းပေးတယ်ဒါကိုတာယာရောကိုစကမ်းမီရောကျေးဇူးများကြီးတင်ပါတယ်အကုန်လုံးပေါ့အတီးသမားတွေအကုန်လုံးပေါ့နော်ကျေးဇူးများကြီးတင်ပါတယ်ဘာလို့လဲဆိုတော့ဒီတချင်းလေးခုလိုမျိုးဇုံတဲ့တချင်းလေးကိုပိတ်သက်တွေတော်တော်များများတောင်းဆိုတာကိုဒါညီမကော့မန့်လေးလည်းဖတ်ရတယ်ပေါ့နော်ဒါပေမဲ့ခုလိုမထင်မဲ့ပဲကိုယ့်ရဲ့ခွေလေးထဲမှာထည့်ခွင့်ရတဲ့အတွက်time delay လည်းဝန်တာတယ်ပြီးတော့လည်းပို့ထူအောင်လည်းကျေးဇူးများကြီးတင်ပါတယ်ခုလိုကိုညီပေးပါဟုတ်ပါကျွန်တော်ကကြတော့တိတ်ပြီးတော့မှထူရတော့မဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အပိုင်းကကြတော့ကျွန်တော်ဟိုလိုပထမယောက်ျားလေးအပိုက်ကိုကျွန်တော်တက်တက်တွန်းလိုက်တယ်ပြီးမှကျွန်တော်ယောက်ျားလေးအပိုက်ပြီးမှသူ့မိန်းကလေးအပိုက်ကိုတွန်းခိုင်းရတာပေါ့ဘာလို့လဲဆိုတော့တယောက်တစ်ယောက်ဥမာကျွန်တော်ရှိနေလို့ရှိရင်တူအနေနဲ့ကြတော့ तू ကအစောတော်ပုံစံမျိုးအမှတ်တယ်ပဲရှိနေမှာကျွန်တော်ကြတော့လည်းအဲ့လိုပဲပထမတစ်ခါပေါ့နော်ဟိုမက်ကေကင်းနဲ့ကျွန်တော်ဟိုပါလေဟိုသချင်းကျွန်တော်မေ့သွားနေမှာညစီမချင်းနေမယ်တော့ကျွန်တော်ရှိန်နေလေကျွန်တော်သွင်းတာသူ့မက်ကီကိုပြောင်းနေတယ်လို့ဖြစ်ပြီးရည်ရည်ရင်နေပါတော့အဲ့ဒါကျွန်တော်ဆက်မသွင်းတော့ဘူးသူပြောင်းသွားတဲ့ချိန်မှာမှကျွန်တော်သွင်းတယ်မက်ရွယ်နေတယ်အဲ့လိုပဲအဲ့ကြောင့်မလို့ဟိုအဆိုကိုရှိမှပညာရှင်တယောက်ရှိရည်ဆိုလို့ရှိတယ်ဆိုတော့အတိအားကိုရှိန်နေစေတဲ့တော့ကြောင့်ကျွန်တော်တော့သူတို့မရှိတဲ့ချိန်မှာကျွန်တော်သွင်းပြပါတယ်အဲ့တော့ toilet တက်တယ် toilet တက်တယ်ဟုတ်ပါရဲ့ဟုတ်ပါတယ်အဲ့လိုပါဘဝပေးရကျတော့ကျွန်တော်ရဲ့ line နဲ့ကျွန်တော်ရဲ့ style ဟိုသူကကြည့်ပြီးတော့မှဒီလေးဆရာဖြစ်တဲ့ကိုကြည်စန်းရေးထားတာပါအဲ့မှာကျတော့သူကပထမဆုံးလာတဲ့စာသားကလေးကဒီနေ့လုံးမျိုးအနှက်ကိုပတ်ခဲ့ပါတယ်ဗောနော်မျိုးအနှက်ဆိုတော့ကျွန်တော်ဒီမှာတကယ်ပါဒီလှုပ်လှုပ်ဟိုဘတ်စကင်လို့တော့ရန်ကုန်မြို့ဆိုလို့ရှိရင်ဈေးတွေအကုန်လုံးလျှောက်တယ်ကုန်းချောင်းလျှောက်ပြီးသွားရတဲ့နေရာတွေကားစီးပြီးသွားအဲ့လိုမျိုးဗောနော်ကားနဲ့ကုန်းချောင်းနဲ့သွားတဲ့ခါမှာတကယ်လုံးဝထပ်ထပ်လဲကျတယ်နောက်ဆုံးကျတော့ကိုနားကျင်တဲ့အချိန်ဆိုရင်တော့မှနားဖို့မလွယ်ဘူးဗောနော်နေပူထဲမှာအချိန်နဲ့ခါနဲ့ကြည့်ပြီးလှုပ်လှုပ်ရတယ်မိုးရစပူဆိုတယ်အဲ့ချိန်မှာအဲ့ဒါလေးကိုကျွန်တော်ရဲ့ဘဝတစ်လျှောက်ကိုဖျက်ဆီးလာတဲ့အချိန်မှာအခုချိန်မှာဒီတခြင်းလာရတဲ့အတွက်ကြောင့်ဘဝပေးဆိုပြီးမှဒီတခြင်းကိုဇက်ဝင်တခြင်းမဖြစ်ဖြစ်တခုခုလောက်ဝင်မှာဖြစ်ဖြစ်လုံးဝခေါင်းစဉ်ကြီးကြီးမားမားပေးမှဆိုမှရည်ရွယ်ထားပြီးတော့မှဒီအဲ့ဒါကိုပို့ပြီးတော့ထုတ်ကြတာကျွန်တော်ရဲ့ကိုကြီးကိုထုတ်အောင်အဲ့ဒီချင်းကိုထွက်တိုက်ရိုက်ဖြစ်ပြန်ပေးတဲ့မှာကျွန်တော်ဘာမှပြောစရာမရှိတော့တာပါဒါလေးမူရတော့ဘယ်လိုနဲ့တူလဲဆိုတော့အခုလောလောဆယ်ဆယ်တော့သူ့ရဲ့အမူခြင်းလေးကတော့ဒါဖေနဲ့တူပဲပေါ့နော်တူတယ်ဆိုတာအဲ့လိုသူ့ဒါအမျိုးသားကြတော့သူ့ခင်ကဒါကီးဘုတ်ကြီးရပါရဲ့အမျိုးသားဝန္ဒနာပါရဲ့ပြီးရင်တို့သိရပေါ့နော်သူကလည်းအဲ့လိုမျိုးလေးတွေပြီးတယ်အဖေကပြီးပြီဆိုသူဝိနာနဲ့ထိုင်ကြည့်မယ်အဲ့နောက်ပြီးတော့တချင်းဆိုရင်ဟိုဥပမာပေါ့နော်ဟိုဆရာငှက်တချင်းကိုဖွင့်တယ်ပေါ့နော်ဆရာငှက်တချင်းကိုဖွင့်လို့ရှိရင်သူ့ဖေမဟုတ်ဘူးဆိုတော့သူသိရတယ်ဒါဒီရွယ်လေးနဲ့အတိုင်ခွဲခြားနိုင်တယ်ဆိုတာပြောချင်တာပေါ့နော်မဟုတ်ဘူးဆိုတော့သူသိရတယ်အဲ့ဆရာငှက်တချင်းကိုပဲဒါသူ့ဖေဆိုတာလေဒါလေလင်းချင်းလမ်းမများလေးဖွင့်ပြနိုင်တာသူ့ဖေဆိုတော့ရောက်တဲ့နေရာနဲ့ပြေးလာအဲ့လိုအတိုင်ကိုနားထောင်တယ်ပေါ့နော်သိရတယ်နောက်တချင်းဖွင့်ရင်ဘေးနားကနေမခွာတော့သူအဲ့ဘောက်ဝေးနားမှာပဲရက်ပြီးနားထောင်တယ်ဆိုတော့ဒါအခုအချိန်မှာတော့ဒီငယ်ရွယ်ချင်းမှာတော့ဖေနဲ့တော့တူပေါ့နော်နောက်တစ်ချိန်သူကြီးလာရင်တော့သူဝန္ဒနာပါတဲ့အလောက်ကကောင်းမယ်ဆိုရင်တော့ညီမတို့ကတတ်နိုင်ကြလားပေါ့နော်ဖြည့်ဆည်းပေးမှာပါသူကောင်းမယ်ရာဆိုရင်ပေါ့နော်ဟိုသူ့မိဘတွေအနေနဲ့တော့မင်းဒါဖြစ်ရမယ်ဒါလောက်ရမယ်လို့တော့မရည်ရွယ်ထားပါဘူးဖြစ်စေချင်တာတခုကတော့ပညာတတ်ကြီးဖြစ်ရင်တော့ပါပဲကျွန်တော်ရဲ့ပရိသတ်ကြီးကိုလည်းကျွန်တော်တချင်းအနေနဲ့ပေါ့နော်ကိုပိုင်တချင်းလေးအနေနဲ့ကိုအခုချိန်မှာချက်ပြရတဲ့အတွက်ကြောင့်လည်းကျွန်တော်အများကြီးဟုတ်တော့မှာတယ်ကျွန်တော်အရင်တော့ကဒီစူးစမ်းခဲ့တဲ့စူးစမ်းမှုပိုင်းမှာကိုပိုင်တချင်းလေးတွေမပါသေးတဲ့အတွက်ပေါ့နော်အခုပြည်သက်ပြန်မျှော်လင့်နေတဲ့ကိုပိုင်တချင်းလေးတွေလည်းပါရှိလာပြီဖြစ်တဲ့အတွက်ကြောင့်ဒီကွေလေးထွက်လာတဲ့ခါမှာလည်းကျွန်တော်တို့မေတ္တာကြီးနာနေပဲကျွန်တော်ရဲ့တချင်းလေးတွေကိုလုံးဝဟိုအားပေးပြီးတော့မှကျွန်တော်ရဲ့ကောင်းမကောင်းမကောင်းတဲ့
ကောင်းကောင်းတယ်မကောင်းဘူးဆိုတဲ့အကြောင်းပေါ့နော်စကားတွေကလဲတယ်အဲ့အကြောင်းလေးတွေကျွန်တော်တကယ် reply လေးအနေနဲ့ပြန်ပေးကြပါလုံးဝဝေဖန်ပြန်ပေးကြပါလို့ကျွန်တော်နေရာနေဒီနေရာနေကျွန်တော်ပြောချင်ပါတယ်ကျွန်တော်နေရာနေအများကြီးလဲကျွန်တော်မျှော်လင့်ဆောင်ကားလုပ်ပါတယ်ပြည်သူများရဲ့ဝေဖန်တာနေပေါ့နော်ဒါကြောင့်ကျွန်တော်ရဲ့တခြင်းလေးကိုအားပေးတဲ့ခါမှာလဲပြည်သူများအနေနဲ့လုံးဝစိတ်အပန်းပြေတယ်စိတ်ထဲမှာပျော်တယ်စိတ်ညစ်တဲ့အခါမှာကျဉ်းနေရတယ်ဆိုလို့ရှင်ကိုကျွန်တော်အများကြီးဝမ်းသာပါတယ်အလုံးပြည့်တဲ့များအလုံးလည်းအနေကင်းလို့ပေးရှင်းပါစေရေလိုအေးလေးပန်းလို့မွေးပါစေလို့ဆုတောင်းပြတာပို့ပါတယ်ဟုတ်ကဲ့ပါအာညီမတို့ဒါမိသားစုပေါ့နော်စကရာခုချိန်ထိဒါအပြစ်တော်မမြင်မဲနဲ့ချစ်တော်ကြီးဝင်ပြီးတော့အားပေးကြရတယ်ဒါညီမတို့သုံးမစကားလေးတွေပြောပေးကြရတယ်ချစ်ပေးကြရအားပေးကြရပြည့်တဲ့ကြီးကျေးဇူးများကြီးတင်ပါတယ်ဒါညီမတို့လည်းဒါမှားတာများရှိလို့ရှင်ပြောပြပေးပါအောင်သုံးမပေးပုံပြန်ပေးကြပါအောင်လို့ညီမတို့တနိုင်တလားပိသက်ကြီးမကြိုက်မဲ့အရာကိုမလုပ်ဖို့အတွက်တနိုင်တလားစူးစမ်းပါမယ်လို့ဟိုတခါတလေမှာပိသက်ကြီးမြင်ခဲ့မဲ့ဟိုအရာမျိုးလေးပေါ့နော်ခုနအကိုပြောခဲ့သလိုဟိုလုံမိသွားတယ်တော့ရှိရင်လည်းတောင်းပန်ပါတယ်လို့ဒါလည်းညီမတို့ခုနအကိုပြောသလိုပါပဲပိသက်ကြီးမြင်မတော်တဲ့ဟာမျိုးလေးပေါ့နော်ကျွန်တော်အနေနဲ့မြင်မတော်တဲ့အရာမျိုးအဲ့ဒါဟာသာအနေနဲ့ကြည့်ပေးကြအောင်လေပိသက်ကြီးကြည့်ပါညီမတို့ကပိသက်ကြီးကိုပြောစေချင်လို့ဒါကလုံလိုက်လို့မှားသွားခဲ့ရင်တော့မှနားလည်ပေးကြပါလို့ကျွတ်တယ်မိမိတာရက်ခံတောင်းပန်ချင်ပါတယ်ရှင်